بسم الله الرحمن الرحيم الحمد لله الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا ارحم الراحمين ربي اشرح لي صدري ويسر لي امري وحلو عقده من لساني يفقه قولي اما بعد تشيكن ليزا يودي ابارومي با ما يا كميا السلام عليكم ورحمه الله وبركاته الحمد لله رب العالمين فازين كاميا يا فانسي موي مو تشوي مي سان شاو تين تشو كوكي مان كان ဒီစည်းရှင်စီတော်မူတော့တဘာဒီရောအလီဘာတတုခါဝုကုကမှုခန်တတ်တော်မူတော့အလ္လာဟူရှမေအာဥဇောပထမချီမောထောပနာဂျီဇူးပြုချင်းကိုရူဆိုပါလေအလ်ဟမ်ဒူလီလာဟီရ బ్బ ิลအာလမီ ን အလ္လာဟူရှမေမဟာကင်အရောဖြင့်ဒီနေ့ကျွန်တော်တို့အင်ရှာလောတာအလာဥစူလုလအကာအီဒိဒီးနီယတိလုအမီရတဲ့တာဒနာတော်ဤအခြေခံယုံကြည်မှုအများစာအုပ်ကိုဒီနေ့ကျွန်တော်တို့ အာဆက uh, ်တင uh, ်ပြီးတော့လေ့လာมาဖြစ်ပါတယ်အင်ရှာအလာတာအလာရိုဒီဥစုလုဒ်အာဥစုလုလအကာအီဒ်ဒီနီးယားဆိုတဲ့ဒီစာအုပ်ကကျွန်တော်တို့ရဲ့အစ္စလာမ်ဘာသာရဲ့ယုံကြည်မှုအစ္စလာမ်ဘာသာရဲ့ပထမအမန်နိုင်ဖြစ်တဲ့ယုံကြည်မှုများနဲ့ပတ်သက်တဲ့ယုံကြည်မှုအချက်များအခြေခံမှုများကိုအခြေခံယုံကြည်မှုများကို တင်ပြထားတယ်။စအုပ်တုတ်ဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ဒီစအုပ်แท้ကနေပြီးတော့ကျွန်တော်လေ့လာမယ့်ဒီနေ့သင်ခန်းစာမှာကတော့ဒီစအုပ်ပြုစုတော်ဒူကဘယ်လိုလဲ။ဒီစအုပ်ကိုပြုစုတော်ဒူဘယ်ပုံကိုလဲဆိုတာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့ ఇన్ ရှာအလာတိုင်လာအာလေ့လာတော့မှာဖြစ်ပါတယ်။ ఇన్ ရှာအလာ အဲ့တော့ကျွန်တော်တို့ဒီစာအုပ်ရဲ့နာမည်ကအူစူလလ်အာကာအီဒိဒီးနီးယားအူစူလွန်ဆိုတာအခြေခံပေါ့နော်အခြေခံအုံမင်းအခြေခံအချက်များအလ်အာကာအီဒိဆိုရုံကြည်မှုများအဒီနီးယတ်ဒီအစ္စလာမ်တာနာတော်ဤအစ္စလာမ်တာနာတော်ရဲ့အခြေခံယုံကြည်မှုများပေါ့နော်ဒီစာအုပ်ရဲ့နာမည်ကအဲ့တော့ကျွန်တော်တို့ဒီစာအုပ်ကိုရေးထားခဲ့တဲ့ရှေခ်အီမာမ်ပညာရှင်ကိုကျွန်တော်တို့သူ့နဲ့ပတ်သက်ပြီးတော့ တို့ချုံတို့ရဲ့အထုပ်ပ္ပတ္တိကိုမကြည့်မီအရင်ကျွန်တော်တို့လအသီဒတုအလအကီဒတုခေါ်တဲ့ယုံကြည်မှုရဲ့အခြေကြီးပုံကိုကျွန်တော်တို့ဥပစွာကြည့်ကြရအောင်အလအကီဒတုယုံကြည်မှု၄အစ္စလမ်တာနာရဲ့ပညာရက်၄ထဲမှာအစ္စလမ်တာနာ ਨੇ သက်ဆိုင်တော်အသိပညာများသဲမှာအမုံမြင့်ဆုံးအရေးကြီးဆုံးတော့ အသိပညာဖြစ်တယ်ယုံကြည်မှုဆိုတဲ့အသိပညာဒီအစ္စလာမ်တာသနာရဲ့အသိပညာများသည်မှာအရေးအကြီးဆုံးတော့အချက်အရေးကြီးဆုံးတော့အသိပညာတကူဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်အာကီဒါယုံကြည်မှုမန်ကန်မှကျွန်တော်တို့ရယ်ပြုလုပ်တဲ့အလ်အီဘာဒတ်ကဘို့ခုပြေမှု ပြကလည်းမန်ကန်မှာဖြစ်တယ်ကျွန်တော်တို့အလ်အကီဒတ်ကိုယုံကြည်မှုမန်ကန်မှဒါလင်ကျွန်တော်တို့လှုပ်နေတဲ့အလ်မူအာမလာလို့ခေါ်တော့တူးနယ်တရားရောင်းဝယ်ဖောက်ကားမှုညာကလည်းမန်ကန်မှာဖြစ်တယ်ထို့တဲ့ကြောင့်အလ်အကီဒတ်အကီဒါယုံကြည်မှုဒီအဟမ်မူမင်နလ်အခလာကအကျင့်စာရိတ္တအแทးများတဲ့ပုံပြီးတော့ယေကြည်ရုံကြည်မှုက အဟမ္မုမီနလ်အာဒါဘယူဒီဒါမူမြတ်ထဲပူပြီးတော့အရေးကြီးတဲ့အလကီတာကိုယုံကြည်မှုဒီဆူရိုဒါကယုံကြည်မှုအသိပညာကိုရှာပွေစည်းပူးခြင်းနဲ့အကျင့်ဒီလများနဲ့တက်ဆိုင်တဲ့အသိပညာကိုရှာပွေစည်းပူးခြင်းမှာနခုနခုလောက်ကအရေးကြီးတဲ့တို့တော့အလအကီတာကိုပူပြီးတော့အရေးပါတယ်ထို့သူပဲအလအကီဒတူအဟမ္မုမီနလ်ဣဘါဒတ်

يونجي မှုမန်ကန်မနောက်ဆက်တ <Meat> ွေအလ်အီဘာဒတ်ဝဲလ်မူအမလာတ်ဝဲလ်အခလာတ်ဝဲလ်အာဒါဘယုံကြည်မှုမန်ကန်မခဝုကွက်မှုများတွေလည်းမန်ကန်မေအလ်မူအမလာတ်အပေးယူကာနမများကလည်းမန်ကန်မေကိုချင်းတရားအချစ်ဇာရီတာများကလည်းမန်ကန်မှာဖြစ်တယ်ထို့တဲ့ကြောင့်အလ်အကီဒတ်တုံဟူအလ်တောဟီဒီလူဒတ်အူတူတူပေါ်မှာပထမဆုံးအလ္လာဟ်ရှင်မြတ်က မောမြ်ပစမမပြုမတာဖြသမသမသတ်ဖြစသ်ကကပစမရပတသမနောည်ရအဟပသလာတော်ပကဟစတောသလတသအမမလောမ်။ အူဘူဒူခါဝူကိုဂွယ e e. ်မှုပြ u, uh. pa para para ုကြအလတီတာအလ္လာဟ်ရှမဲတဘာရီကိုပဲခါဝူကိုဂွယ်မှုပြုခြင်းအလအကီဒါအဲတော့အလအကီဒါသူယုံကြည်မှုဒီဖန်ဆင်းရှင်အလ္လာဟ်ရှမဲကအဖန်ဆင်းခံလူသားတွေအပေါ်မှာပထမဆုံးတမတ်တာဝင်ပေးအပ်တဲ့ပထမဆုံးဝါဂျိဘတာဝင်ဖြစ်တဲ့အိဘါဒါဘယ်လိုပြုရမလဲဘယ်လိုဇကာပေးဆောင်ရမလဲဘယ်လိုရမဇန်ဥပုသီလာစောင့်ထဲရမလဲ ဆူရာနဲ့ပတ်သက်ပြီးတော့မလေ့လာမိရင်အ ቂ ဒါကိုအရင်ဆုံးကျွန်တော်တို့ကလေ့လာရမှာဖြစ်တယ်ကျွန်တော်တို့ဟဒီးသ်တော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမကမူအဇမူအဇရာဒီယ္လာလာဟူအန်ဟူဘူယမန်နိုင်ငံကနေဝင်လွတ်တဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လာမကမူအဇရာဒီယ္လာလာဟူအန်ဟူဘူယမန်နိုင်ငံကနေဝင်လွတ်ခဲ့တယ်မဒီနာမြို့宛 အဲ့တို့ဆီလွတ်တဲ့ခါမှာတမန်တော်မြတ်ကအတူကိုဗမာမှာကြားတယ်လေဆိုလို့ရှိရင်ယမူအဇ်ဖလျကွန်အော်ဝလာမာတဒူဟ ूम အီလိုင်းဟီအန်ယဝဟိဒူလောဟာတာအာလာပထမဆုံးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မူအဇ်ဘင်ဂျဘယ်ရာဒီယ္လာဟူအန်ဟူကိုဆီလွတ်တဲ့ခါမှာသူ့ကိုတမန်တော်မြတ်မှာတမ်းတဲ့စကားဤအိုးမူအဇ်ပထမဆုံးအတင်သူတို့ကိုဖိတ်ခေါ်တဲ့အချက်ဤ อัลลอฮุရှင်မဲ့တပါးဒီကိုပဲခါဝုကုက္ကုံတော်ဟီးဒ်ကိုဖိတ်ခေါ်ပါယုံကြည်မှုအကီဒါဖိုင်သာအရဖူဇာလီကာသူကတော်ဟီးဒ်တီဘီယုံကြည်ကြပြီအလ္လာဟ်ရှင်မဲ့တပါးဒီတီဒါလီခါဝုကုက္ကုံခံနိုင်ရုံမူကြောင့်ယုံကြည်ကြပြီဆိုလို့ရှိရင်ဖအခ်ဘီရူအန်နောလာဟ်ဖရဒ်ဒူအလိုင်ဟင်ခမ်ဆာဆလဝတ်ဒုတိယအနေအဆင့်အလ္လာဟ်ရှင်မဲ့ကာဒရိုဘောမားနေဇ်ငါးကျင်း ศอลาห์ศอลาวาตอูบีมูอูบีโบยาระมปุมเนียตาวินตัมมันตอมูทาจองกูตินเบบาเตะตอฮีดอิงซองตินติงไหเนตัมมันนะมะซอลลัลลอฮุอะลัยฮิวะซัลลัมกะเออดีหะดีษออยาจานอโรตอฮีดยงจิมูกาบะลาวตีอียีจีตะเลเนาะตัมมันนะมะซอลลัลลอฮุอะลัยฮิวะซัลลัมกะตีตอฮีดกูตินเบวะอซบินจับบะรรอฎิยัลลอฮุตะอาลานฮูกูมาดันตอมูเคเด အဲ့တော့ကျွန်တော်တို့ဒီဟာဒီရောကောပူခရီချန်နဲ့အတရမီစီချန်နဲ့မှာဆင့်မြန်းလာရှိတာတဲ့ဓမ္မနမေဆလ္လာလာဟူအလัยဟီဝါဆလမ်ကာမူအာဇ်ဘင်ဂျာဘယ်ရာဒီယ္လာလာဟီအန်ဟူကိုဆင့်လွတ်တဲ့အခါမှာပထမဆုံးယမန်နိုင်ငံကိုဆင့်လွတ်တော့နော်အဲ့ဒီအဲ့ဒီယမန်နိုင်ငံမှာနေထိုင်တဲ့အာလူတွေကိုပထမဆုံးတော်ဟိဒ်ကိုသင်ပေးပါဆိုပြီးတော့ဓမ္မနမေဆလ္လာလာဟူအလัยဟီဝါဆလမ်ကာမူအာဇ်ရာဒီယ္လာလာဟီအန်ဟူ မှာကြာတော်မူခဲ့တယ်ဆိုတဲ့အကြောင်းဒီဟာရီရောကိုကျွန်တော်ပိုခါရီဂျန်ဟာရီရောနဘခ1380တရမီစီဂျန်နဲ့မှာ2900နဲ့တင်มาတွေ့မြင်နိုင်နေတမန်တော်မေဆလ္လာဟူအလัยဟီဝဆလမ်ကိုတိုင်ဒီပင်လင်တမန်တော်အသက်တော်40မှာတမန်တော်အဖြစ်စေလွှတ်ခြင်းခံရတဲ့အခါမှာမက္ကာမြို့မှာ73နေတန်းတယ်73နေတမန်တော်ဖြစ်တဲ့နေ့ ਆ ဆွေအ ል ဟိဂျရတု من مكة الى المدينة مكان المدينة ميو ရူအဟီဂျရရူပြောင်းရွှေ့နေတဲ့အချိန်တိုင်အောင်73နှစ်ကြာကြာလာ इलाह इल्लल्लाह ပဲကိုပဲဖိတ်ก่อခဲ့တယ်လာ इलाह इल्लल्लाह အလ္လာဟူရှေမက်မှာလ öy အချမိရိခအူကူကွယ်ခံရတဲ့အရှင်ဟူရင်မရှိပါအလ္လာဟူရှေမက်တပါတိတန်ခအူကူကွယ်ခံတိုင်းတော်မူကြောင်းဆိုတဲ့တော်ဟိဒ်အကီဒါကိုတင် जा ပေးခဲ့တယ်ဖိတ်ก่อခဲ့တယ် လူသားတွေရဲ့မာယွနေတဲ့ယုံယူမှုတွေကိုပြုပြင်ပြောင်းလဲပေးခဲ့တယ်။ပြီးတော့မအလ္လာဟ်ရှင်မြတ်ကကြန်ရှိတဲ့အစ္စလာမ်တာသနာရဲ့မဏ္နိုင်ကြီး၅ရက်ထဲမှကြန်ရှိတော်၄ရက်ကိုအလ္လာဟ်ရှင်မြတ်ကအဆောလာဝတ်လ်ခမ်စ်နေ့စဉ်ဆုလာ၅ချက်ဟူပုရှင်အမိန့်တော်ကြားရောက်လာတဲ့ပြီးတော့ရမကဥပုသီလာဆောင်တင်ခြင်းပြီးတော့ဇကာပေးဆောင်ခြင်းနောက်ဆုံးဟ ജ് ပြုခြင်းအဲ့တော့အကီဒါယုံကြည်မှုဒီအဲ့လိုနေရာမှာအရေးကြီးလာပါတယ်အလ်အကီဒါတို့ယုံကြည်မှုဒီ فرض عین فرض عین suraga muslim ayo yau pi do muslim muslimah amyo da amyo tami tai boma maten maniya tawun fardhu ain so lu tai boma individual u dai na boma u dai boma tawai shi da fardhu ain ma le la maten yu maniya aqida tauhid magama tauhid mangama အုပ်ပြုမှုတွေကလည်းမန်ကန်မဲ့တော်ဟိဒ်မမန်ကန်ရင်ကျွန်တော်တို့တော်ဟိဒ်ကပါနဲ့တူတယ်လို့ဆိုလို့ရှိရင်တိပိတမင်းရဲ့အမြင့်နဲ့တူတယ်တိပိတမင်းရဲ့အမြင့်ကမန်ကန်တယ်ကျန်းမာတယ်ဆိုလို့ရှိရင်မေအောဇာကောင်းကောင်းရတယ်ဆိုလို့ရှိရင်တိပိကလည်းအမှားထွားချိုင်းနေအသီးတွေပွင့်မယ်ပန်းတွေပွင့်မယ်အဲ့ဒါလိုပဲကျွန်တော်တို့လူလူဦးတယောက်ရဲ့အာတိဒ်တော်ဟိဒ်ယုံကြည်မှုမမန်ကန်ဘူးဆိုလို့ရှိရင် လောက်တဲ့လောက်ရည်တွေလဲမမှန်ကန်တော့ဘူးပြောတဲ့စကားတွေလဲမမှန်ကန်တော့ဘူးအလ်အီဘာဒါတုလောက်တဲ့အခုပ်အမှုလောက်ရည်တွေလဲမားယွန်းနေမှာဖြစ်တယ်နာဦးစုဘီလာသူတို့ကြောင့်အတေးဒါယုံကြည်မှုအလုံးနေရာမှာအရေးကြီးတဲ့ဖော်တူဝအိန်လူတိုင်းတယောက်စီပေါ်မှာရှိတယ်တာဝန်သေးရဲ့ဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေ့အင်ရှာအလာဟ်တာအာလာကျွန်တော်တို့ဒီအူစုလလ်အာကာအီဒ်ဒီနီယာ อิสลามลานาโร่เอฉีกันยุ่งยีมุเมียโลอมียะเดจานโรดิสาโอโกจานโรสาเต็นบิรอเลลามะผิดบาระเออรอตีเนจานโรโดเลลามเมอะจาวหยากะรอดิจานปิจุซุเดปอกโกเยกวยอะจิงบอเนาะจานโรสาโอเตอเลลาราโดเมซุรุชินดิสาโอกะปุดูยีดาโรเอตุเยอะอะทอพัตติยาบะโลชีเกดตะเลตุเยยุ่งยีมุอะบะโลชีเกดตะเลซูราตีตียาเม အဲ့တော့ဆုအုပ်တိုင်းကလည်းဖတ်လို့မရဘူးလေနော်ဆုအုပ်တိုင်းကဖတ်လို့ရှိရင်ကိုကဆုအုပ်မန်ကန်တဲ့ဆုအုပ်ပဲဖတ်ကုရ်အာန်နဲ့ဟာဒီသ်တိုင်းတင်းပြရတာတဲ့ဆုအုပ်တိုင်းပဲကျွန်တော်တို့ကဖတ်လေ့လာရတယ်တင်ယူရတယ်အဲ့ဒါကြောင့်မလို့ဆုအုပ်အုပ်ကိုကျွန်တော်တို့ကအဲတင်ယူလေ့လာတော့မယ်ဆိုလို့ရှိရင်အဲ့ဒီဆုအုပ်ကဘဒူပြုစုတာလေဆိုတာတီဘူးတိရှိဖို့လေအရေးကြီးတယ်အဲ့တော့ကျွန်တော်တို့ကြည်ကြရအောင်ဘစ်စမီလာဒီဆုအုပ်ကိုပြုစုခဲ့တဲ့ပုဂ္ဂိုလ်ရဲ့နာမည်ကသူ့ရဲ့နာမည်က အယ်ရှေခ်အဗ္ဒူရ်ရဟ်မန်ဘင်နာစစ်အစအဒီလို့ခေါ်တယ်နာမည်ကအရှေခ်အဗ္ဒူရ်ရဟ်မန်နော်ဒီလိုပြောရမယ့်ဆိုလို့ဒီတွေ့နာမည်ကအဗ္ဒူရ်ရဟ်မန်တွေ့ရဲ့အဖေဖခင်နာမည်ကနာစစ်အစအဒီဆိုတော့သူကမျိုးဒီမိသားစုမျိုးဝင်နာမည်ပေါ့နော်အဲ့တော့တွေ့ရဲ့နာမည်ကဒီစာအုပ်ပြုစတဲ့ပုဂ္ဂိုလ်နာမည်ကအရှေခ်အဗ္ဒူရ်ရဟ်မန်ဘင်နာစစ်အစအဒီရဟိမဟူလာအဲ့တော့ ဒီပုဂ္ဂိုလ်ဟာဒီပညာရှင်ကကျွန်တော်အခုဆော်ဒီနိုင်ငံကပြီးနေတက္ခုရှိတယ်။အဲ့ဒီပြီးနေနာမည်ကအယ်ကစီမ်လို့ခေါ်တယ်။အယ်ကစီမ်ပြီးနေမှာရှိတယ်။အူနိုက်ဇာဆိုတဲ့မြို့မဒီနာတူအူနိုက်ဇာအူနိုက်ဇာမြို့မှာဟီဂျရီ1300နဲ့ခွန်မှာငွေွားခဲ့တယ်။ အဘူဒီဒွေနာမည်ကရှေခ်အဗ္ဒူရာဟ်မန်ဘင်အန်နာဆီဆာအာဒီနော်အဲ့တော့သူကဆော်ဒီနိုင်ငံအယ်လ်ကာစီမ်ဆိုတဲ့ပြည်နယ်ရဲ့အိုနိုက်ဇာဆိုတဲ့မြို့မှာ AGD 1300နဲ့တွေးဖွာခဲ့တယ်အဲ့တော့2ရဲ့မိခင်က2ကိုတွေးဖွာပြီးတော့ပဲသူ၄နှစ်တာပဲရှိတဲ့အခါမှာမိခင်စုံွားတယ်အမေအင်း ဆုံးတာပေါ့เนาะ2အမေကအာဟီဂျီဒီ137မှာ2ရေမိခင်2ရေမိခင်အမေ2အမေနာမည်ကဖာတိမဖာတိမပင်တူအဗ္ဒူလ ্লাহ အူဆိုင်းမင်းအူဆိုင်းမင်းမိသားစုမိ nga ပေါ့เนาะ2ရေအမေနာမည်ကဖာတိမလို့ခေါ်တယ်2ကိုငွေပြီးတော့အာ၄ရက်เนาะ2ရက်တားมาပဲအမေကတည်ဆုံးခဲ့တယ်အဲ့ဒီအချိန်မှာသူအသက်၄ရက်ပဲရှိသေးတယ် အတူမေတည်ဆုံးပြီးတဲ့နောက်မှာ၃နှစ်ပဲကြာတယ်၃နှစ်ပဲကြာတယ်အဖေပြန်ဆုံးတယ်ဒီအေရှေခ်အဗ္ဒူရာဟ်မန်ဘင်နာဆီရ်အယ်ဆာအဒီအမေရင်ဆုံးတယ်အမေဆုံးတဲ့အခါမှာအသက်၄နှစ်ပဲရှိသေးတယ်နော်အဲ့တော့အမေဆုံးပြီးတော့၃နှစ်မှာပဲဟီဂျရီ၁၃၁၄မှာအဖေပြန်ဆုံးတယ်အဲ့တော့အဖေဆုံးတဲ့အခါမှာသူကအသက်9နှစ်ပဲရှိသေးတယ် အဲ့ဒါကြောင့်မလို့ဒီအရှက်အဗ္ဒူရဟ်မန်ဘင်နာသီရ်အယ်ဆာဒီရဟီမဟူလာကယတိမ်ဘဝယတိမ်ဘဝနည်းကြီးပင်းလာတယ်အဲ့တော့ယတိမ်ဆိုတာเนาะကျွန်တော်တို့အဲတဘောပေါနားလေပို့အရေးကြီးပြန်တယ်เนาะကျွန်တော်တို့ရဲ့အဲအတိုင်းဝုံးမှာပြောနေကြစကားတကူယတိမိပားမေကလေးမိပားမေကလေးလို့ပြောကြရဲ့ယတိမ်ကိုအဲ့တော့အစ္စလာမ်တရားတော်မှာမိပားမေကလေးမဟုတ်ဘူးယတိမ်ကယတိမ်ကအမေနဲ့မဆိုင်ဘူးအဖေနဲ့ပဲဆိုင်တယ်အဖေမေကလေးเนาะ ကျွန်တော်မိဘမဲ့ကလေးမခေါ်ပါနဲ့ရေတိမူအဖမဲ့ကလေးခေါ်ပါမယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်အဲ့ဒီရေတင်ပေါ်မှာအာဒီဆက်ဝင်နေတဲ့အစ္စလာမ်တွေကတော့ဥပဒေတွေအများကြီးရှိတယ်။เนาะရေတင်ကိုဘယ်လို့ကလေးလဲဆိုတာတိဖို့အတွက်မိဘအမိနဲ့မဆိုင်ဘူးအဖနဲ့ပဲဆိုင်တယ်เนาะအဖေနဲ့ပဲဆိုင်တယ်။အဲ့တော့အယ်ရေတိမူဆိုတာဘာလို့လဲဘလို့ကလေးကိုရေတိမူလို့ခေါ်လဲအယ်ရေတိမူမန်မာတာအဘူဟူ قابلا بلوغيه يتيم ဆိုရက်အဖမဲကလေးဆိုတာသူအွယ်မရောက်မီအလင်အဖေဆုံးခဲ့တဲ့ကလေးသူအဖေကသူအွယ်ကလေးတောင်သူအွယ်မရောက်မီသူအဖေကဆုံးသွားတယ်ဆိုလို့ရှင်အဲ့ဒါအဲ့ဒါယတိမေเนาะယတိမဆိုရက်အဲအမျိုးသားပေါ့ယောက်ျားကလေးပေါ့မြို့တမီတမီလေးဆိုလို့ရှင်ယတိမယတိမတုန်မနော်ယတိမရယတိမ်ယ yatim sa pha mae kle tiao amya su lu shin aitamun aitam pha mae kle mya da yauk ja le di main kle su lu shin tiao su lu shin yatima yatimatun amya su lu shin yatama yatama no kle di pha mae tamingae mya bo no aera chanarou yatim so da ga aywe mae yauk mi yin di အဖေဆုံးသွားတဲ့ကလေးငယ်ကိုယတိမ်လို့ခေါ်တယ်เนาะအဲ့တော့ကျွန်တော်နေဒီအခုကျွန်တော်လေ့လာနေတဲ့အရှက်အဗ္ဒူရာဟမန်နာစစ်ဘင်နာစစ်အစအဒီရဟီမဟူလာတိပညာရှင်ကအသက်9နှစ်မှာပဲအဖေဆုံးသွားတယ်เนาะအသက်၄နှစ်မှာအမိဆုံးပြီးတော့ပြီเนาะအမိယတိမ်လို့ပြောရအောင်တော့အဖေနဲ့တတ်ဆိုင်နေတဲ့အတွက်အဖေရဲ့9နှစ်မှာ9နှစ်ဆိုတော့အိုရမရောက်သေးဘူးအဲ့ဒါကြောင့်မလို့ဒီအရှက်အဗ္ဒူရာဟမန်နာစစ်အစအဒီရဟီမဟူလာကယတိမ်ဘဝနဲ့ ဝန္နာရှာအာဝတရာရာယတိမန်နာရှာယတိမန်ယတိမအဖြစ်နဲ့ခြေပင်းလာခဲ့ရတယ်ဟင်အဲ့တော့ယတိမအဲ့တော့ယတိမဖြစ်နေတော့အဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးဆိုတော့သူကဘဒူဒူကီယူဆိုင်တာလေနော်အဲ့တော့ဘဒူတူကီယူဆိုင်တာနဲ့ပတ်သက်ပြီးတော့သူ့ရဲ့အဖေသူမအီခွဲညီကိုတောင်ရှိတယ် အဲ့တော့2ရဲ့အဖေသူမအေခွဲတယောက်ရှိတယ်မအေခွဲပေါ့နော်အဖေသူမအေခွဲဒီအဲ့ဒီညီအဖေသူမအေခွဲအကူပေါ့နော်အဲ့ဒီအကူရဲ့နာမည်ကဟမဒ်ဘင်ဟမဒ်နာဆီルအစအာဒီဟမဒ်ဘင်နာဆီルအစအာဒီပေါ့နော်ဟမဒ်လို့ခေါ်တယ်အဲ့ဒီအကူ ਨੇ 2ရဲ့အာအကူရဲ့မြို့တမိနဲ့ပေါ့နော်2ရဲ့အကူအိမ်မှာနေပြီးတော့2ကိုကျူစိုက်တယ်2ကိုပြုစုတယ်ပေါ့နော်နောက်2 ਨੇ အမေသူဖေအေခွဲညီကိုတယောက်ရှိတယ် အမီဒူဘေအဲ့ဒီနေအဲ့ဒီညီအကိုရဲ့နာမည်အကိုဘောနော်သူအဲ့ဒီအကိုကလည်းသူ့ရဲ့နာမည်ကလည်းဟမတ်ဘေသူတော့ဟမတ်အဖေနာမည်ကွဲမှာဘောနော်ပထမတယောက်ကအဖေဒူဆိုတာဟမတ်ဘီနာစစ်အစအဒီဒုတိယတယောက်ကဟမတ်ဘေသူ့နာမည်လည်းသူတော့ဟမတ်ဘင်အလီအယ်အယ်အလီအယ်ကာဒီအဲ့ဒီတယောက်ဆိုတော့ကုန်တယ်ကုန်တယ်အဲ့ဒီကုန်တယ်ကတော့အိန္ဒိယတော်ပြီးတော့စီပွားရေးလှုပ်လှရှိတယ်အိန္ဒိယနေပြီးတော့စီပွားရေးအောင်လာတဲ့ခါမှဟလာသူ ဒီထောက်ပံ့ကြီးတွေပေါ့เนาะဒီညီယတိမ်ကလေးအဖမေကလေးညီလေးတို့ပေါ့เนาะအဗ္ဗူအဗ္ဗူရာဟမန်ဘင်နာစစ်အယ်ဆာဒီကိုသူကအတုံးစီတွေတာဝန်ယူလိရှိခဲ့တယ်အဲ့တော့ဒီအဗ္ဗူရာဟမန်အယ်ရှေခ်အဗ္ဗူရာဟမန်ဘင်နာစစ်အယ်ဆာဒီရေပ ਾਕ င်းကသူမွေးဖွားခဲ့တဲ့ဒီဒီရှေခ်မွေးဖွားခဲ့တဲ့မြို့ဦးနိုင်ဇာမြို့မှာအဲအဲ့မှာရှိတဲ့ပညာရှင်များထဲကအပညာရှင် တူအူဖြစ်ခဲ့တယ်တူအဖေကလည်းပညာရှင်ပဲเนาะပညာရှင်ဖြစ်တဲ့အပြင်ကိုဒီ organiser ရဲ့မစူကပ်ဆိုတဲ့မြို့เอ่อမစဂျစ်ပေါ့เนาะမစဂျစ်မမစူကပ်ဆိုတဲ့အမစဂျစ်တဲ့မှာသူကအီမာမ်နဲ့လုပ်တယ်ပြီးတော့ကော်စီကော်စီဆိုတဲ့တရားသူကြီးပေါ့เนาะတရားသူကြီးလဲသူကသူအဖေပေါ့เนาะဒီရှေခ်အဗ္ဒူရဟမန်၏ဘင်နာစီရဲ့အဖေနာစီပေါ့เนาะ နာစစ်ကလည်းဒီဦးနိုင်ဇာရဲ့ပညာရှင်တယောက်ဖြစ်တယ်မစဂျီဒุลမစူကပ်ဆိုတဲ့ဦးเจ้าတော်ရဲ့ရှိဆောင်အီမမ်လေးလောက်တာဝန်ယူခဲ့တယ်ပြီးတော့ကောဒီဦးနိုင်ဇာဦးနိုင်ဇာမြို့ရဲ့တရားဒူကြီးဖြစ်လဲသူကအာတာဝန်ယူခဲ့တယ်ဒီရှေခီအဖေပေါ့နော်ဒီနာစစ်အဲ့တော့ကျွန်တော်ရဲ့ဒီရှေခ်အဗ္ဒူရာဟ်မန်ကငယ်ငယ်လေးမှာပဲတို့ကူရ်အန်ကျမ်းတော်မြတ်ကိုအာအလွတ်ကျက်မှပြီးတော့အ argon ဆောင်နိုင်ခဲ့တယ် အဲ့ဒီအချိန်မှသူရဲ့အသက်က70နှစ်ပဲရှိသေးတယ်ဆူဘဟန်အလ္လာဟ်နော်ကျွန်တော်ရည်ရှေခ်အဗ္ဒူရဟ်မန်ဘင်နာဆီရ်အယ်ဆာဒီကအသက်70နှစ်မှာပဲကုရ်အာန်ကျမ်းတော်မြတ်ကိုအလွတ်ကျက်ကျက်မှတ်ပြီးတော့အာဂုံဆောင်နိုင်ခဲ့တယ်ဆူဘဟန်အလ္လာဟ်ဒါပညာရှင်များရဲ့ဘဝနော်ငယ်ငယ်လေးကတည်းကပညာရှင်တိုင်းကကုရ်အာန်ကိုအရင်ဆုံးကျက်ကြတယ်ကုရ်အာန်ကိုအရင်ဆုံးအလွတ်ကျက်မှတ်ကြတယ် အဲ့လိုကုရ်အန်ကျမ်းရုံးမြေကိုအလို့ချက်မှတ်ပြီးတဲ့နောက်မှာတို့ကဒီကျွန်တော်တို့ရဲ့အရှက်အဗ္ဒူရ်ရဟ်မန်ဘင်နာဆီရ်အစဆာဒီရာဟီမဟူလာဂ်ကကုရ်အန်ကျင့်တဲ့အသက်22နှစ်မှာကျက်မှတ်ပြီးတော့တို့ရဲ့ဒီဆရာပေါ့ကုရ်အန်ကျက်တဲ့ဆရာကအရှက်ဆူလိုင်မန်အဒါမီဂ်လို့ခေါ်တယ်။အဒီအရှက်ဆူလိုင်မန်အဒါမီဂ်ဆိုတဲ့သူရဲ့ဆရာထံမှကုရ်အန်ကျမ်းရုံးမြေကိုအကုံဆောင်နိုင်ခဲ့တယ်ကျက်မှတ်ပြီးတော့ပြီးတော့ ကုရ်အာန်ကျမ်းဝမြတ်ကိုကြက်ပြီ आ, းတဲ့နောက်မှဆပြီးတော့တို့ကတခြားရောအစ္စလာမ်ဒဏ္ဍာပိညာအသိပညာအတိပညာနဲ့ပတ်သက်တဲ့အယ်မတန်ဒီစာအုပ်တွေစာအုပ်ကျမ်းကြီးကျမ်းငယ်တွေကိုမတန်တွေကိုเนาะကျမ်းငယ်တွေအရင်ကြက်မှတ်တယ်အဲ့တော့ငယ်ဒီတို့ကသူ့ရဲ့လူငယ်ဘဝမှာပဲเนาะတို့ကအလုံးစုံရမှစူးစမ်းအားထုတ်တယ် ပညာတင်ကြားတဲ့အထဲမှာပညာပညာတင်ကြားတဲ့အခါမှာတို့အလုံးနေရာမှာကျူစာအထုတ်တဲ့အတွက်2ရဲ့တငငယ်ချင်းအပေါင်းအသင်းတွေကြမ်းင်းမှာတို့ကထုချွန်လာတယ်ထုချွန်တဲ့ចောင်းသားလေးတွေဖြစ်ခဲ့တယ်เนาะနောက်ဆိုဘယ်လိုទីထုချွန်တယ်လဲဆိုလို့ရှိရင်2ရဲ့တငငယ်ချင်းအပေါင်းအသင်းတွေကတော့မှာ 2C မှာပြောင်းလာပြီးတော့တင်လူတင်ယူလေးလာတို့ကเสียอาစီอ่ะနေတင်နေ တွေ့ရတငယ်ချင်းတွေကိုလည်းပြန်လဲတင်ပေးတယ်တင်ပေးတင်ယူလို့လူငယ်ဘဝမှာပဲတူကကျူစာအထောက်တဲ့အတွက်အတ္တိပညာများစွာအလိုလဲရတယ်နားလဲတဘောပေါက်လဲနားလည်လာတယ်ပညာတွေအများကြီးရှိပြီးတော့တစ်ချိန်တည်းမှာပဲလူငယ်ဘဝမှာပဲတင်ပေးတင်ယူပေါ့နော်ဆရာဌာန်ညီလဲတင်းနေမြေတီတငယ်ချင်းမိဆွေတွေတငယ်ချင်းတွေကြားมาလဲတူကပြန်လဲပြီးတော့တင်ပေးတွေရှိခဲ့တယ်အဲ့တော့ကျွန်တော်တွေဒီအရှက်အပူ အာအဗ္ဒူရဟ်မန်ဘင်နာစစ်အစဆာဒီငွေဝလီကြရပါတော့သူကပညာထူးချွန်ခဲ့တယ်။အဲ့တော့ကျွန်တော်တို့ရဲ့ဒီအရှေခ်အဗ္ဒူရဟ်မန်ဘင်နာစစ်အစဆာဒီတို့ရဲ့ဆရာသမားများတို့ទីပညာသင်ကြားခဲ့ရတဲ့ဆရာသမားများအချို့ကိုဖော်ပြရအောင်ဆုလို့ရှိရင်နံပါတ်၁ကအရှေခ်ဆာလီဟ်ဘင်ဥစမန်အယ်ကာဒီကာဒီဥနိုင်ဇာဥနိုင်ဇာရဲ့ ဦးနိုင်စာမျိုးပေါ့နော်ဒီကျွန်တော်ရတဲ့အရှက်အဗ္ဒူရဟမန်ဝေးဖွာခဲ့တဲ့မျိုးရဲ့တရားသူကြီးတရားသူကြီးတူဖြစ်ခဲ့တဲ့အရှက်စောလဟ်ဘင်ဦးစမန်အယ်ကာဒီတို့ထာမာပညာတင်ခဲ့ရတဲ့ဒါအရှက်ရဲ့တူရဲ့ဆရာတခင်ပေါ့နော်သူ့ရဲ့အရှက်သူ့ရဲ့ဆရာပေါ့တခါနောက်တစ်ယောက်ကသူ့ရဲ့နောက်နောက်အူကသူ့ရဲ့ဆရာနောက်အူကအရှက် इब्राहिम ဘင်ဟမဒ် อิบรอฮีมบ no? no, I mean it. well, ินฮะมัดอัลจาซีรเอา नाउ ตือเยเซียนาวตออูบ่เนาะอะร่อตีเซียဆိုလို့ရှိရင်ชามနိုင်ငံရို့ชามဆိုတာကျွန်တော်တို့အခုဒီซีเรียရို့ปาเลสไตน์ปาเลสไตน์နိုင်ငံအဲ့ဒီชามလို့ခေါ်哎ဒီပဲအဲ့ဒီชามနိုင်ငံမှာတော်ပြီးတော့ပညာသင်ခဲ့တယ်ပညာရှင်တူအူဖြစ်တဲ့อิรักနိုင်ငံရို့မှာဟွန်းအဲ့မှာနေပေါင်းများစွာနေထိုင်ပြီးတော့ပညာသင်ခဲ့ပြီးကိုနေစားကိုပြောင်းလာတယ် အဒီရှ aikh ဆီမှာတွေ့ရတွေ့ရဆရာတကင်းဆီမှာပြင်ရတင်ခဲ့ရတယ်အဲနောက်တူကတွေ့ရနောက်ဆရာဓမ္မနောက်တူကအရှ aikh အ ల్ မုဟဒ္ဒစ်ဟာဒိသ်ပညာရှင်မုဟဒ္ဒစ်ဟာဒီပညာရှင်အာလီဘင်နာဆီရ်အဘူဝါဒီအာလီဘင်နာဆီရ်အဘူဝါဒီဆိုတော့တွေ့ရဆရာဆရာပေါ့နော်အဒီဒီဆရာတော့အိန္ဒိယနိုင်ငံတော်ပြီးတော့ပညာတင်ခဲ့ရတယ်အိန္ဒိယနိုင်ငံမှာဟာဒိသ်ပညာကိုတင်ယူခဲ့တဲ့ ပုဂ <Dans im> <Elliot> ္ဂိုလ်တူဦးဘောနော်ပညာရှင်တူဒီပညာရှင်အာအရှက်အလ်မူဟဒစ်အလီဘင်နာစစ်အလီဘင်နာစစ်အဘူဝါဒီဆိုတဲ့ဆရာပုဂ္ဂိုလ်ဆီมาလေတူ啊ပညာတင်ယူဋ္ဌိလာခွင့်ရခဲ့တယ်ပြီးတော့သူရဆရာအများထဲကနော်တူကမုဟမ္မဒ်အာမင်းအရှန်ကီတီမုဟမ္မဒ်အာမင်းအရှန်ကီတီဆိုတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်က အလောအဓောအလောအဘျာန်စတဲ့တော်ဆီချင်ပြုခဲ့တဲ့ပြုစုခဲ့တဲ့ပုဂ္ဂိုလ်မဒီနာမြို့မှာမနော်တမားမေဆောလလာဟူအလိုင်းဟီဝါဆလမ်ရဲ့မဒီနာမြို့မှာရှိခဲ့တဲ့ပညာရှင်တူတတိတိပုဂ္ဂိုလ်လေအာမုဟမ္မဒ်အမင်းအရှန်ကီတီရာဟီမဟူလာသူ့ရဲ့ဇနီးအမများသူ့ရဲ့ဇနီးအမများလည်းတူဖြစ်ခဲ့ဒီပုဂ္ဂိုလ်ထံနေပြီးတော့သူကပညာရှိပုဂ္ဂိုလ်ရခဲ့တယ်နောက်သူ့ရဲ့အာဇနီးအမများတဲ့နောက်တူကတော့ الشيخ محمد بن عبد الكريم الشبل إلى الشيخ عبد الله بن عائد الشيخ محمد بن عبد العزيز بن ماني الشيخ إبراهيم بن صالح بن عيسى تشارو سياد ماميا تي سياد ماميا تاني بيرو بنيا تنكوين يحكيري رو دي بنيا شمي آلونو دي أهل السنة والجماعة ကုရ်အာန်နဲ့ဟာဒီသ်စလို့ရတာကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ယူဆောင်လာတဲ့အစ္စလာမ်ဘာသာတရားနဲ့အတိုင်းကျင့်သုံးနေထိုင်ကြတဲ့ပုဂ္ဂိုလ်များအီမာမ်အဘူဟနီဖာအီမာမ်အမမာလစ်အီမာမ်အ်ရှာဖီအီမာမ်မာလီအီမာမ်အ်ရှာဖီအီမာမ်အာ흐မဒ်အစ်ဘ်နူဟမ်ဘာလီအီမာမ်ကြီးများရဲ့လမ်းစဉ်အတိုင်းအာဟလူဆွန်နະတိဝယ်ဂျမာအ်အီမာဘူခါရီမမ်မု슬င်စားအစရှိတဲ့အာဟလူဆွန်နະတိဝယ်ဂျမာအ်ကုရ်အာန်နဲ့ဟာဒီသ်အတိုင်းနေထိုင်ကြတဲ့ပညာရှင်များဖြစ်ကြတယ် အဲ့တော့ဒီပညာရှင်များတည်းထားနေပြီးတော့သူကပညာတင် जा ခွင်ရခဲ့တယ်ပုဂ္ဂိုလ်တူဦးဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီရှေခရဲ့အကျင့်ဒီလာအချို့ကိုကြည့်ကြရအောင်အဗ္ဒူဒီအဗ္ဒူရဟမန်ဘင်နာစစ်အယ်ဆာဒီပေါ့နော်ခုကျွန်တော်တို့သူ့ရဲ့ဆောင်းကိုလေ့လာမယ်ဒီပုဂ္ဂိုလ်ပေါ့နော်အဲ့တော့အဗ္ဒူရဟမန်ဘင်နာစစ်အယ်ဆာဒီရဟီမဟူလာကသူကအလုံးညမှာနူးညံ့တိမ်မွေတဲ့ လူတူဥဖြစ်ခဲ့တယ်အမြဲတစေပြုံးလေးရှိခဲ့အမြဲတမ်းပြုံးနေတာဘစမ်နင်နာသူ့ရဲ့ကျင့်တီလာလည်းလူနီယာမနုညံ့နေပေရောမဟူတခြားသူဘယ်ပြောင်းလဲပြီးတော့တုံပြောင်းလာတယ်ဘာတွေမဟုတ်ဘူးနော်ဤသူဝေးသူအလုံးကတူကိုချစ်ကြတယ်လူတူဥတိောက်နေဆုံတွေ့ပြီးတွေ့ဆုံပြီးသလိုရှင်မြဲန ပြု स स द द ံးပြီးတော့ဆက်ဆန်တတ်တယ်လူတွေကလည်းမဲသည်စီဒီပျော်ရွှင်တဲ့ဇာတ်ကောင်နဲ့အမဲသည်စီပျော်ဆိုပြီးတော့ဆက်ဆန်တတ်တဲ့ပုံကတူဖြစ်ခဲ့တယ်ကြည်တူငယ်တူချမ်းသာတူကြွယ်ဝတူဆင်းရဲတူများနဲ့ကျင်နာစွာဆက်ဆန်တဲ့သူပြီးတော့သူဟာအလူဒါနာတွေကိုလည်းမဲသည်စီပြုလုပ်တဲ့သူ လူတဏ္ဍာရများကိုလည်းအမရစေပြုလုပ်တဲ့သူဖြစ်တဲ့အစ်ခလာစိတ်ထားပြုစဉ်တဲ့ပုံကိုယ်တို့ဦးဖြစ်ခဲ့တယ်။လူတွေကိုလည်းအမရစေဆုံးမစကားပြောလိရှိခဲ့တယ်။သူရဲ့အကျင့်စာရိတ္တပေါ့နော်။ဆူဘဟန်အလ္လာ ह ။ရော်ဒူအာ AGD 1383ခုနှစ်မှာပေါ့နော်။အာ organizer မြို့မှာရှိတဲ့ဒီเจ้าတစ်เจ้าပေါ့နော်။လခမီယူပဲနဲ့တူတာ ကြည်ကြေရေကိုတော်ဆ uh, ောင်ရ uh, ွက်ခဲ့တယ်ပြီးတော့ဒီနောက်ဆုံးတို့ဟာဒီမစဂျစ်မကူမစူကပ်ဘောเนาะမစဂျစ်မစူကပ်ဒီအော်ငိုင်ဇာမြို့မှာရှိတဲ့မစဂျစ်တကူမှာတို့ဟာတို့ရဲ့နောက်ဆုံးဘဝအာတက်တန်လောက်မှာတို့ဟာအီမာမ်ရှေ့ဆောင်အဖြစ်တာဝန်ယူခဲ့တယ်တိုးတော့ကြက်ပြားတစ်ချက်မှမယူခဲ့ပတ်စံမယူခဲ့ဘောเนาะလခမယူခဲ့ဆူဘဟန်အလ္လာ ह အာ လာခမယူခဲ့ဘ in ah <S inclusive discourse> ူးအเจ้าမှာလေဒီအ ల్ မာဟဒ်အယ်လ်မီအเจ้าဆိုတဲ့အเจ้าမှာလေလာခမယူပဲကြီးကျယ်ရေးကိုလောဆောင်ရွက်ခဲ့တယ်ဟောခုနပြောတဲ့ကျွန်တော်တို့ organizer မျိုးမှာရှိတဲ့မစဂျစ်ဂျမ်မီဦးเจ้าတော်မှာဗောနောဝင်ငွေတွေ့อยู่တူရတဲ့ဝင်ငွေတွေကိုမယူတဲ့အပြင်ကိုသူဘာလုပ်တယ်လဲဆိုလို့ရှင်ပညာတင်ယူလေ့လာနေတဲ့ဆင်းရဲတဲ့เจ้าသားတွေကို ဝေင့အပေးစီပေးလိခဲ့တယ်မယူဘဲနဲ့သူတို့ဝေပေးလိုက်ဆိုပြီးတော့အဲ့ဒလိုသူရဲ့လက်ကားတွေကိုဆင်းရတာကြောင်းသားတွေပေါ့နော်ပညာသင်ယူနေတဲ့ဆင်းရတဲ့ကြောင်းသားတွေကိုဝေင့စီခဲ့တယ်ဒါဆိုလို့ရှင်ကျွန်တော်ရဲ့ဒီအဲရှေခ်အဗ္ဒူရဟ္မန်ဘင်ဆာအဒ်အဗ္ဒူရဟ္မန်ဘင်နာဆီလ်အယ်ဆာဒီရဲ့အချင်းဒီလအချို့နော်ဒါကျွန်တော်အတူယူတင်းတဲ့အချင်းတင်းအချင်းဒီလအချို့အဲ့တော့သူတွေ့ရဲ့ ปัญญาไทยวันดูอ่ะปัญญาบลูตื่นเบิดแล้วตูยไทยวันมาเอ่อปัญญาตื่นในอนาคตบลูရှိတယ်လဲဆိုတော့ကျွန်တော်တို့ကြည့်ကြရအောင်အဲ့တော့တူရတူရပညာတื่นတဲ့အခါမှာဆိုလို့ရှိရင်တွားဒီဂျာမေအိုနိုင်စာအိုနိုင်စာမစဂျစ်မှာဂျာမေဆိုတဲ့ဒီမစစ်ဦးเจ้ามาဗောနော်အဲနေရညပါတူอ่ะเจ้าหน้าတွေကိုปัญญาติมေးလीရှိမစစ်အဲ့ဒီခေတ်အတိတ်အချိန်ကာလကဗောနော် အဲကျောင်းတွေလည်းရှိတယ်တို့တော့အများစုတော့ဒီအရှူရုပ်ဘောနော်ပညာရှင်မြတ်ကဦးเจ้าတော့မဆစ်ဦးเจ้าတော့မှာကျောင်းသားတွေကိုစာသင်ပေးလိပညာသင်ပေးလိပညာတိုက်ကြွေးလိရှိခဲ့တယ်အဲ့တော့တို့ရဲ့ထိုင်ဝမ်တွေရှိတယ်ပထမထိုင်ဝမ်ကတို့ကအချိန်ခွဲရတာဗောနော်ပထမထိုင်ဝမ်တို့ရဲ့ပထမအချိန်ကနေထွက်ပြီးတဲ့ပြီးတော့ဒီဆော်လာတူဆော်ကြီးတွေဦးပြုပြီးတော့တို့က zikī thain lou ni me la nei thwet pī dō ma tu a satin ne ta chēng hla mane ta chēng bī dū pī dō dūtiya thain wan dūtiya ta chēng ga ba'd as-salāt az-zuhur az-zuhur salāh ū pī dō aswa ma tai mi chēng di ga jamī' ū naizā ma be no ū naizā ū chao dō thē ma masjid thē ma bo no satin ne zu salāt az-zuhur ū pī dō ศอลาตุลอัศรมะไทมี ada, ่เฉิงที wa, ่ล่ะดุริยะทိ ub y ub y in, ha, ုင်วันดุร hmm? ิยะเฉิงเปาะตติยาเฉิงกาบะอิดซอลาติลอัศรอัศซอลาตุลอัศรอูบิ่วပြီးတော့တချေပြန်တင်တယ်တခါဇဒုတ်ထာကဘာဒါซอลาติลမဂရิบမဂရิบอูบิ่วပြီးတော့တချေပေါ့เนาะအဲ့တော့၄ချိန်ပေါ့အဲ့ဒါနေ့တနေ့စဉ်ပဲအဲ့ဒါနေ့စဉ်သူရယ် စာတင်နဲ့ထိုင်ဝမ်လေးလေးခုရှိတယ်လို့ကနော်ဘာဒီ new thread ပြီးတော့တစ်ချိန်တင်တဲ့ဇိုဟူပြီးတော့တစ်ချိန်အဆော့ပြီးတော့တစ်ချိန်မာဂရီပြီးတော့တစ်ချိန်ဆူဘဟန်အလ္လာ ह အဲ့တော့သူရဲ့တင်ဒီစာတင်ပုံတင်နေပေါ့เนาะသူစာတင်တဲ့စာတင်ပုံတင်နေကတို့ပထမအာဒီစာတင်တော့မယ်ဆိုလို့ရှိရင် တင်မဲတင်ငန်းစာကူပေါ့နော်เจ้าနာတွေကတို့ကချက်ခိုင်းနေအင်းဆုံးသူတင်မဲစာတွေကိုเจ้าနာတွေကိုအင်းဆုံးချက်ခိုင်းတယ်သူကထိုင်ဝဲမစမင်းလေမနဲ့ဖန်တင်မဲစာဒီနေ့ညကြတဲ့တို့အင်းဆုံးချက်ခိုင်းနေတို့ကအလိုချက်ခိုင်းတယ်အလိုချက်ခိုင်းပြီးတော့အလိုရတဲ့တောင်းရောက်ကိုရွေးတယ်တို့ကအလိုအလိုရတဲ့လူပေါ့နော်အလုံးအလုံးချက်ခိုင်းတယ်တို့တော့အလိုရတဲ့เจ้าနာ တုံးရကိုတို့ကရွေးတယ်ရွေးပြီးတော့ညာဘက်မှာထိုင်ခင်းတယ်အလွတ်ရတဲ့လူတွေ့ရညာဘက်မှာထိုင်ခင်းတယ်အဲအလွတ်တိတ်မရတဲ့လူတွေကိုဘယ်ဘက်မှာထိုင်ခင်းတယ်အဲတော့တုံးရကိုတို့ကအရင်ဆုံးရွေးပြီးတော့အရင်ဆုံးဖတ်ခင်းတယ်ဘစ်မ ిల్లా အခရဘစ်မ ిల్లా ဘစ်မ ిల్లా အလ္လာဟ်ရှမန်နာမီရောဖြင့်ဖတ်ပါဖတ်ပြီးပြီဆိုလို့ရှိရင်အဲတို့ကရှင်းလင်းတယ်နော်တို့ဖတ်ဒီចောင်းတာဖတ်တဲ့အလွတ်ပဲဖတ်တာနော်အလွတ်ပဲဖတ်တယ်အဲဖတ်ပြီးတော့တို့ကဆာဦးတက်မှတ်တာဗောနော်ဘယ်ဆာဦးတင်းမလဲအလ်ဖီကုဆိုအစ္စလာမ်လာနိုင်ဥပဒေပညာရဲ့ ကျဆိုအ ል ဖိကအနဟူတဒါဘီညာရယ်တဒါဘီညာရယ်အလ်အကီဒါတူယုံဂျီမူပညာရယ်ဆိုလို့ရှိရင်ယုံဂျီပူပညာရယ်ပေါ့နော်သူရဲ့အချိန်လိုက်ပေါ့အဲ့တော့သူကအလိုကျက်စီလက်အလိုကျက်ပြီးတော့ចောင်းသားကိုဖတ်ခိုင်းတယ်ဟင်းចောင်းသားတုံးရောက်ရွေးတယ်နော်ဘစ်မီလာတင်ငန်းစာကိုဖတ်ဖတ်ခိုင်းတယ်ဖတ်ပြီးတော့သူကရှင်းတယ်ပြီးတော့မရှိကတင်ငန်းစာကိုအကျယ်တဝင့်ရှင်းလင်းပြတာရဲအထောက်အထားတွေပြောပြတယ်ပြီးတော့သူတင်ပြီးပြီဆိုလို့ရှိရင် ကြောင်သားတွေမေးတွေမေးခွန်းကိုတိတ်ဆိတ်စွာနားထောင်ပြီးတော့နား सुन ပြီးတော့မေးခွန်းတွေကိုပြန်လည်ပြီးတော့ဖြေကြတယ်။တို့ကတွေ့ရဲ့ထိုင်ဝိုင်းကိုတွေ့ရဲ့ထိုင်ဝိုင်းဆိုတာတို့ရဲ့စာတင်တဲ့အခန်းပေါ့နော်။မစဂျစ်ထိုင်ဝိုင်းကိုရောက်လာပြီဆိုလို့ရှိရင်ဥစ္စာပါတမန်တို့ကအစလာမုအလေးကွမ်ဝရဟမတူလာဟ်ဝဘရကာတူဟူဆလမ်မီတားယင်ပို့တာတဲ့တမန်တော်မြတ်ဆောလလာဟူအလัยဟီဝဆလမ်ရဲ့ဆွတ်နာတော့နော်။တမန်တော်မြတ်ကယုဆလ္လီမူလ်ကလီလုအလယ် ကသီးဝေဆလမုမာရူအလကအိဒ်네ရောဒူကမြားရောဒူကိုဆလမ်မေတာပို့တာပါဒီလန်ချ်လျှောက်နေတဲ့လူကခိုင်နေရောဒူကိုဆလမ်မေတာပို့တာပါဆိုတော့ဆိုပြီးတော့ဟိုက်ဒီတော်ထဲမှာလာရှိတယ်အဲဒါကြောင့်မလို့ကျွန်တော်တို့ကဆေးရအောင်တဲ့လူတွေကနော်စာတင်ခန်းတော့ဝေလာလို့ရှိရင်เจ้าသားတွေကဆလမ်ပေးရတာမဟုတ်ဘူးအဲဒါကတမန်နမေဆလလောလာဟူအလัยဟီဝဆလမ်ရဲ့ဆွန နောက်နေနဲ့စန့်ကျင်နေတယ်ဆရာကဆလမ်ပေးရမှာဦးတို့ကဝင်လာတဲ့တူပြီးတော့တူကလူနဲ့ထိုင်နေတဲ့ចောင်းသားတွေကအများနော်အဲ့တော့ဒါကိုကျွန်တော်တို့ကတမန်နမဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆွန်းနာနယ်လည်းအဲဒီစန့်ကျင်နေတယ်နော်အဲ့ဒါကြောင့်လို့ယွနီဒီအရှက်အဗ္ဒူရဟ်မန်အစဆာဒီကသူရာဒီရာဟီမဟူလာတို့ကထိုင်ဝဲဝင်လာပြီးဆိုလို့ရှိရင်သူကចောင်းသားတွေကိုဆလမ်မေးတာပို့တာတယ်ပြုံးပြီးတော့နှုတ်ဆက်နေတာဆိုတာနှုတ်ဆက်ပြီးတော့မှထိုင်ဟမ် နဲ့တည်ကြီး ਨੇ မဟုတ်ဘူးเนาะတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ကိုကြည့်တည်းရဗနောဝမန်အော်ဆလနာကအီလာရဟမတလီလအာလမီန်အားရှိမဲ့ဒီအတင်အားတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကိုခင်းညွှန်းပြီးတော့အတင်အားအဖန်စင်ကံများအတွက်ခြင်းနာခြင်းတရားအပြည့်စုံလုံလောက်မှုခဲ့တယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကမိနဲ့ဆာဟာဘတ်တော်ကကြည်မြန်နေပြုံးရှင်စွာညင်သာစွာနုညံ့စွာပြောဆိုဆက်ဆံခဲ့တယ်ဒီတိုင်းပဲเนาะကျွန်တော်တို့ရဲ့စစ်မှန်တဲ့ပညာရှင်များကမိမိရဲ့ เจ้าหน้าเจ้าดูများကိုတင်ပေးတဲ့ခါမှာပြုံးရွှင်စွာညင်သာစွာအာပြောဆိုတင်ယူပညာတိုင်းတွေ့တယ်เนาะအကျင့်စာရိတ္တကောင်းနေဆက်စပ်လေးရှိခဲ့တယ်အဲ့တော့ဒါကျွန်တော်ရဲ့အစ်အဗ္ဒူရာဟ်မန်အရှက်အဗ္ဒူရာဟ်မန်ဘင်နာစစ်အစဆာဒီကလည်းထိုကေတွ်တမန်မေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဆุนနာတို့နိုင်ထိုင်ဝိုင်းတို့ဝင်လာပြီဆိုလို့ရှိရင်သူကဆလမ်မိတာယင်ပို့တာတယ်เจ้าหน้าတွေကိုပြုံးရွှင်စွာနှုတ်ဆက်တယ် နော်ပြီးတော့မှညင်သာဆိုတာထိုင်တယ်အဲ့တော့စာတင်ပြီးပြီဆိုလို့ရှိရင်ထပြီးတော့မထွက်တော့ဘူးเนาะထပြီးတော့မပြန်တော့ဘူးเจ้าหน้าเจ้าหน้าတွေကိုတဘောပေါနားလဲလာမီတယ်တဘောပေါနားမလဲဘူးဆိုလို့ရှိရင်တဘောမပေါနားမလဲဘူးဆိုလို့ရှိရင်ဆက်လဲပြီးတော့သူကအာရှင်းလင်းတယ်ပြတာပြတာတဲ့မေးခွန်းနေမေးလာပြီဆိုလို့ရှိရင်ပြန်လဲပြီးတော့သူကဖြေတယ်တခါတိယံမှာသူကပြန်ဖတ်ခိုင်းတယ်เจ้าหน้าတွေကိုเนาะပြီးတော့ တင်န uh, ေတင်းငန no? e ် ko, u, ye ta, ye ta, ta, းစာ ਨੇ နောက်ပြီးခဲ့တဲ့တင်ငန်းစာနဲ့ဆက်ဆက်မှုရှိကြအောင်ဒီခါတ ਿਆਂ မှာတို့ကရှင်းပြလေးရှိခဲ့တယ်ဒါကြောင့်ကျွန်တော်တို့အာရှေခ်အဗ္ဒူရာဟ်မန်ဘင်နာစစ်အယ်ဆာဒီယျာစာတင်ပုံတင်နည်းပေါ့နော်အဲ့တော့ဒီပုတ်ကိုပြုစုရေးသားရေးသားပြုစုခဲ့တဲ့စာအုပ်တွေကတော့အများကြီးပဲသူရေးသားခဲ့တဲ့စာအုပ်တွေကတော့အဗ္ဒူရာဟ်မန်ဘင်နာစစ်အယ်ဆာဒီရဟီမတ်အလ္လာဟ် ए डब्ल्यू ပြုစုခဲ့တဲ့စာအုပ်တွေကတော့အများကြီးပဲအဲ့တော့အချို့ကိုကျွန်တော်တို့အဲပြောပြမယ်ဖော်ပြရမယ်ဆိုလို့ရှိရင်အန်တိုနီယမန်နိုင်မကြီးတဲ့တိုင်စီရူလ်ကာရီမီရဟ်မန်ဖီတတ်ဖ်စီရီကလာမီကလာမီလ်မန်နန်ဆိုတဲ့စာအုပ်တတ်ဖ်စီပေါ့နော်ကုရ်အန်ကျွန်တော်မျိုးရဲ့အဲအကျေဖွင့်နေပေါ့နော်အန်တိုနီယမန်နိုင်မကြီးတဲ့နော်ဒီဘီလူရဟ်မန်ဘင်အစဒီနာဆီရ်အစဆာဒီရဲ့တတ်ဖ်စီ တိုက်စ ja uh. ီရူလ်ကာရီမီရာဟမန်ဖီတတ်ဖ်စီရီကလာမီလ်မန္နန်အမီရရဲ့တတ်ဖ်စီချင်ပါနော်သူစာအုပ်စာအုပ်တွေကတော့အများကြီးလို啊ပြုစုခဲ့တယ်သူပြုစုခဲ့တဲ့ရေးထားခဲ့တဲ့စာအုပ်များတွေမှာဆိုလို့ရှိရင်ဒီလွန်ရမန်အမည်ကြီးတယ်စာအုပ်အချို့ဖြစ်ပါတယ်နော်နံပါတ်3ကကျွန်တော်တတ်ဖ်စီနော်တိုက်စီရူလ်ကာရီမီရာဟမန်ဖီတတ်ဖ်စီရီကလာမီလ်မန္နန် ဆောက်တေအများကြီးပြုစုခဲ့တယ်เนาะခုကျွန်တော်တို့နေနေရတာကတော့ဒါသူပြုစုခဲ့တဲ့ဆောက်အုံများတဲကအချို့ပေါ့เนาะအဲ့တော့ဒီအစ္စလာမ်အဲတမဒတ်နဲ့တက်ဆိုင်တဲ့အလ်ဖီကူနဲ့တက်ဆိုင်တဲ့ဆောက်အုံများအလ်အကီဒါတူယုံကြည်မှုနဲ့အဲတက်ဆိုင်တဲ့ဆောက်အုံများ ဒီတော့ကျွန်တော်တက်ဆီပေါ့နော်။တက်သီရ် ਨੇ တက်ဆိုင်တဲ့စာအုပ်များစာတည်းဖြင့်စာအုပ်များစွာကအီတာပြုစုခဲ့တယ်ဆူဘဟန်အလ္လာ ह ။လူတာပေါ့နော်ဒီပုံကောင်များကလူတာအလ္လာဟ်ရှင်ရဲ့တတ်မှတ်တဲ့တတ်တန်းကုန်လို့လူတာတေဆုံးွယ်လွန်သွားခဲ့ကြတာတို့တော့တို့ရဲ့အာအချိုးဂျေဆုတို့ပြုပြုစုခဲ့တဲ့စာအုပ်အချိုးကောင်းကျိုးတွေကနောက်လာနောက်တာတွေအမြဲတစေ ဆက်လက်ပြီးတော့အလောရှမရဲ့လက်ခံတဲ့ပုံပူရေကဒီလိုပဲနော်အလောရှမရဲ့လက်ခံတဲ့ပုံပူရေကဒီလိုပဲသူ့ရဲ့ခောင်ချူသူရဲ့အသိပညာတွေကိုအလောရှမကလက်ခံတော်မူပြီးအတွက်သူ့တို့ကတည်ဆုံသွားတာတို့တော့သူ့ရဲ့ဒီအသိပညာတွေကိုနောင်လာနောင်သားများနော်နောင်လာနောင်သားများဆက်လက်ပြီးတော့အကျိုးခံစားအဲယံ့နိုင်ပွားရတဲ့အလောရှမကလက်ခံတော်မူပြီးသူ့ရဲ့လူပြည့်စုံတဲ့စောင့်တွေပေါ့နော် ဒီပညာဒီကိုရှင်းလင်းစီရောမှုလေးဆူဘဟန်နားလာအဲ့တော့တူပြုစုခဲ့တဲ့စာအုပ်များအဲထဲမှာဆိုလို့ရှင်ဒီနေ့ကဒီနေ့ကျွန်တော်၄လာမယ်ဒီစာအုပ်ပေါ့နော်အာဦးစုလအာကအီဒ်ဒီနီးယားပေါ့နော်တာဒနာတော်ရဲ့အခြေခံယုံကြည်မှုများလို့အိပေးရတဲ့စာအုပ်ပေါ့နော်အဲ့တော့အလွန်ညားမှနာမည်ကြီးတာကတော့ကျွန်တော်တို့ဒီ تفسير ونقلنا جنرال تيسير الكريم الرحمن في تفسير كلام المنان ونو في تفسير ဒီတေ de, te ga, te ga, ာ့တူပီဇုကဲတဲ့စာအုပ်များတဲ့အုပ်ကအတလာအီလုလ်ကူရာနီယားဖီအနလ်အူလုမဝလအာမလ်နာဖီအသ်သရီဒါခီလွန်ဖီအလ်ဒီနီအစ္စလာမီတူပီဇုကဲတဲ့စာအုပ်ပေါ့နော်တူပီဇုကဲစာအုပ်များတဲ့အုပ်နောက်ထပ်ကျွန်တော်တို့တူပီဇုကဲတဲ့စာအုပ်များတဲ့အုပ်နောက်အုပ်က Fawaidu fawaidu mustanbatah min qisat Yusuf alaihi salam wa qisat Yusuf qisat Aku Yusuf alaihi salam di Yusuf alaihi salam ne patte de acang ya ne patte bi ti dan dua sao do ke piro ro tu pyu ke sao mya de da uga al mawahib ar rabbaniya min al ayatil qur'aniya da ulumul qur'an qur'ane ta sain de ti pinya ပေါ်เนาะအဲ့တော့ဒီ physical စာအုပ်ကြီးတော့အများကြီးပဲเนาะဒါကျွန်တော်တို့ဒီအာအချို့စာအုပ်ပေါ်မှာမြေကြီးကြော်ကြတဲ့စာအုပ်တွေကိုဖော်ပြခြင်းဖြစ်တယ်အဲ့တော့နံပါတ်9မြောက်အူစူလအကာအီဒီနီယာဒါဒီနေ့ကျွန်တော်တို့ပေါ့เนาะအခုကျွန်တော်တို့လေ့လာနေတဲ့စာအုပ်ပေါ့เนาะအဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ဒီအာသင်ခန်းစာမှာကတော့ကျွန်တော်တို့က تعريف المؤلف เนาะဒီစာအုပ်အူစုလအကာအီဒ်ဒီးနီးယားလို့အမီရအူစုလအကာအီဒ်ဒီးနီးယားတူအမီရဒီစာအုပ်ကိုကျွန်တော်တို့အပျူးစုတဲ့ပို့ကိုအဗ္ဒူရဟမန်အယ်ရှေခ်အဗ္ဒူရဟမန်ဘင်နာစစ်အယ်ဆာဒီရဟီမဟူလာဒါပတ်သက်ပြီးတော့ကျွန်တော်တို့တို့ရဲ့ကိုကြီးအချင်းပေါ့เนาะတို့ရဲ့ကိုကြီးအချင်းကိုကျွန်တော်တို့လေ့လာတာဖြစ်တယ်အင်ရှာအလာဟူတာအာလာ ကျွန်တော်တို့နောက်သင်ခန်းစာမှာမှာเนาะကျွန်တော်တို့အာသူ့ရဲ့ဒီဒီစာအုပ်ပေါ့เนาะအူစူလအကာအီဒီအဒီနီယာကိုကျွန်တော်တို့ပတ်သက်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ဒီစာအုပ်ရဲ့မိဆက်ဒီစာအုပ်ကဘလို့အကြောင်းအရာတွေကိုရေးထားပြုစုထားတဲ့လေပေါ့เนาะအဲ့တော့ဒါနဲ့ပတ်သက်ပြီးတော့နောက်သင်ခန်းစာမှာကျွန်တော်တို့ဆက်လက်လေ့လာတော့မှာဖြစ်ပါတယ်အင်ရှာအလာဟ်တာအာလာအဲ့တော့ကျွန်တော်တို့ရဲ့ဒီစန်းရှင်ကဘယ် ပေးချိန်မှာသူကွဲလွန်ခဲ့တယ်။အဲ့တော့တွေ့ရဲ့ဘွားကတော့တွေ့ရဲ့အင်ဒွေနာတွေရောတွေ့ရဲ့တားတမီတွေရောတွေ့ရဲ့အကြောင်းနာတွေရောအမြဲတည်းတို့ကဆုံးမတွင်တွင်တွေ့ရဲ့ဘွားသက်သက်နဲ့ရှောင်းတော့လူများတို့ဆုံးမတယ်တွင်တွင်နဲ့လမ်းပြတယ်။နိုင်ငံသူနိုင်ငံသားတွေဥပစာပစ္စည်းတွေ့ရဲ့ဥပစာပစ္စည်းနဲ့ကူညီခဲ့တဲ့တွေ့ရဲ့ကုန်တဲ့ခါလူတွေအလုံးတွေ့ချစ်ကြတော့ ကုန်ဒိခါလည်းနဲ့နော်လို့အဲ့တဲ့လူတွေကគुญကြီးလေးရှိတယ်တွေ့ပညာတွေကိုဖြန့်ဖြူးပေးတယ်ဉာဏ်အကြဉာဏ်တွေပေးလို့ရှိခဲ့တယ်။အဲတော့အလ္လာဟ်ရှမက်ကချောက်တူရဲ့နှလုံးသားထဲမှာတုံးတူကိုချစ်ခင်စေအလ္လာဟ်ရှမက်ကချစ်မြတ်နိုးမှုပေးတယ်။နောက်ဆုံးမှတို့ဘလို့ဆုံးတဲ့ဒီအလ္လာဟ်ရှမက်ရဲ့ဒီတမတ်မှုပေါ့နော်။ဒူဘာယောဂာခံစားရတယ်လို့ဆိုလို့ရှင်တွေးတိုးနဲ့ဒီနှလုံးသားနှလုံးနှလုံးတွေးကြောကျင်းတာပေါ့နော်။နှလုံးတွေးကြောကျင်းတဲ့ယောဂာတို့ကခံစားရ အာ리셰ခအဗ္ဒူရ်ရ်မန်ဘင်နာစစ်အစဆာဒီတွေးကျော်ခြင်းနဲ့ယောဂာပေါ့နော်ပြီးတော့တွေးတိုးယောဂာကိုတွေးကျော်ခြင်းနဲ့ယောဂာနဲ့အာခန်းစားပြီးတော့သူကဒီ organizer မြို့သူမြွေးတဲ့မြို့မှာပဲ organizer မြို့ကနေပြီးတော့လက်ပနွနိုင်ငံလက်ပနွနိုင်ငံတွက်ရောက်ကုတာတယ်အဲ့ဒီကုတာပြီးတော့သူပျောက်ကင်းသွားတယ်1383ခုနှစ်1383မှာပျောက်ကင်းပြီးတော့ဆရာဝန်တွေကသူ့ကိုဟို အချံပြူတယ်ပေါ့နော်အနာယူဖို့တော့ကနေည်နော်တော့ကဒီတော့ကပေါ့နော်လူသားတွေကိုသင်ပေးတယ်ဆောင်းတွေဖတ်တယ်ဆောင်းတွေပြုစုတယ်ဖတ်တယ်ရေးတယ်စုံမှားတယ်ဒီအသိပညာဆူဘဟန်အလ္လာ ह သူရဲ့ဘဝတက်တဲ့အလျှောက်လုံးကိုမှဒီအစ္စလာမ်နာနာတွေအလောရှ်မက်တွေဇတိခေတာအစယဝမြတ်ကတူကိုကြံပြူတာပေါ့နော်အနာနေနေအနာယူဖို့တွေးတော့တိတ်ပြီးတော့မတွေးဖို့အပြင်းပန်းတိမခံဖို့တူတိုက်တော့ ဘယောဂတက်တာတော့လေဒီတွေးတောယောဂနဲ့ဒီနှလုံးချင်းယောဂပေါ့နော်ပြန်လာတယ်ဆောက်တိတိုင်းပြန်လာပြီးတော့မနေနိုင်ဘူးเนาะပညာတင်ကြရတဲ့ပို့ပညာရှင်ပုဂ္ဂိုလ်တွေကမနေနိုင်ပညာတင်ကြတာအဆောက်အဦဒါသူကစဖတ်တာဆက်လိုက်ပြီးတော့လှုပ်တဲ့အခါမှာယောဂပြန်ဖြစ်လာတယ်เนาะသူရဲ့ဒီကာလောရှိမရဲ့တက်တိပေါ့နော်သူဒီတွေးတောယောဂနှလုံးချင်းယောဂပေါ့ဒီကနှလုံးချင်းရဲ့ယောဂပြန်လဲပြီးတော့အာဖြစ်ပွားလာပြီးတော့အာဒီ3100 နာ76ခုနိမှာဂျူမာတူလအာခီရာမဆနေယနေ့လိုင်လာတလ်အာရဘီအာပို့တဟူးနေ့ညပေါ့နော်ပို့တဟူးနေ့ညဆိုတော့ကျွန်တော်တို့အစ္စလာမ်တက္ကိယအရာပြောတာနော်ပို့တဟူးနေ့ညညအရင်လာတယ်နော်အဲ့တော့ပို့တဟူးနေ့ညဆိုလိုတာကအင်္ဂါနေ့ညကျွန်တော်တို့တိတဲ့အင်္ဂါနေ့ညအဂျီဒီမာကအင်္ဂါနေ့ညမဂရစ်ပြီးနေဝင်ပြီးဆိုလို့ရှိရင်တော့ပို့တဟူးနေ့ညဖြစ်တော့ပြီအဲ့ဒီပို့တဟူးနေ့ညပြောတာနော် အင်းညဆိုလာတုရရှာဝူပူပြီးတော့တူအီမာမ်လောက်တွေတယ်နော်ဆူဘဟန်အလောအီမာမ်အဖြစ်ဆိုလာတုရရှာကိုဥပပြုပြီးတော့တူအမေ့တော့မူးမေ့မေ့သွားတယ်ခဏလေးမေ့ပြီးတော့ပြန်နိုးလာတယ်ပြန်မေ့သွားတယ်အဲ့တော့ဒီဆော်ဒီနိုင်ငံရီးယားမြို့ကနေပြီးတော့ဆရာဝန်တွေကအလီရင်နဲ့လာတယ်တော်တော်အဲ့ဒီနေ့ကယာဒီဥထုအလောရှိမက်တက်ကြေးကြအောင်ယာဒီဥထုမကောင်းတော့ရေလင်းမစင်းနိုင်ခဲ့ဘူးအိုနာ이사မြို့ရဲ့အလီရင်ကမစင်းနိုင်ခဲ့ကြဘူးယာဒီဥထု ဒီမကောင်းလို့ဗောနော်အဲ့တော့အဲဒီအဲဒီညမှာပဲမချူမာတူလ်အာ ఖ ီရာ93ရက်နေပေါ့နော်ဂျာတာပလီနေမှာတို့ကွယ်လွန်တည်ဆုံးခဲ့တယ်ရဟ္မဟူလာအဲဆလာဒု Zuhur ဥပ္ပယပြတဲ့နောက်မှာဥနိုင်စာမြို့တူမွေးတဲ့မြို့မှာပဲဥနိုင်စာမြို့မျက်ောက်နှဲမှာရှိတယ်ရှာဝါရှာဝနီယာဆိုတဲ့ဒီမကဘာရာရှာဝနီယာပေါ့နော်အဲဒီတင်းညိုင်းမှာ ညုံဏ်ချင်ခံခေရရဲတော်တော်လာဆိုလို့ရှင်ဒီတော့ကျွန်တော်တို့ဒီနေ့အာကျွန်တော်တို့လေ့လာကြမယ်ဦးစုလုလ်အကာအီဒ်ဒီနီယားလူအမီရဲအာဒီစာအုပ်ကိုပြုစုခဲ့တဲ့เนาะစာအုပ်ကအသေးကြီးမဟုတ်ဘူးတိတိလေးပဲတို့တော့အစ္စလာမ်လာနဲ့ယုံကြည်မှုရဲ့အခြေခံယုံကြည်မှုတွေကိုအထူးကတင်ပြထားတဲ့စာအုပ်ဖြစ်တယ်အဲဒါကြောင့်မို့လို့အင်ရှာအလာတာအာလာကျွန်တော်နောက်တင်ကားဆောင်မှာ ဒီဆာအုပ်ထဲမှာဗာအချက်တွေကိုဒီကကျွန်တော်ဒီအရှက်အဗ္ဒူရာဟ်မန်ဘင်နာစစ်အစဆာဒီရဟီမောလလာဟ်ကအဓိကတို့ဖော်ပြထားတာလေးရေးသားခင်တာလေးတော့အခန်းဘယ်လောက်ရှိတယ်လဲဆိုတာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့ပြပြလေးနဲ့ကျွန်တော်တို့အင်ရှာအလောတာအလာလေ့လာတော့ကြာမှာဖြစ်ပါတယ်အင်ရှာအလောတာအလာဒီနေ့ကျွန်တော်လေ့လာခဲ့တာကတော့ဥစုလုလအကာအဒီဒီးနီယတိလုအမီရောဒါတနအခြေခံယုံကြည်မှုအများလို့အမီရတဲ့ဆာအုပ်ကိုဆာအုပ်ငယ်လေးပဲเนาะဆာအုပ်ငယ်လေးကို إذا بيوزو كده بيناشين مؤلف بيوزو عبد الرحمن بن ناصر السعدي اجيمو ده كوي اجيمو جنرو إجيم كوي والله تعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت استغفرك واتوب اليك السلام عليكم ورحمه الله وبركاته